ကျမ်းစာထဲမှာပြောတယ်ဒေသနာကျမ်းထဲမှာလည်းပြောတယ်ကာလအလဲ့လဲ့ဘုရားသခင်ကပေးတယ်တဲ့အမေအဲ့တော့ကန္နာယအကာလကိုတမကြုံရသေးရင်ကြုံရအောင်မှာဖြစ်တယ်ဝမ်းသာစရာတည်မယ်ဟာလေလုယာဘေးကလို့ပြောပါတော့ဝမ်းသာစရာတည်မယ်လို့ပြောပါဘာလို့ဝမ်းသာစရာတည်လဲဆိုသင်ကြုံရင်ဒီနေ့တရားဟောချက်ကိုသင်ကကြားပြီးပြီဖြစ်တယ်အမေအဲ့ဒီတော့သင်ဘာကြောင့်ကြုံရလဲဆိုတာကိုဘုရားကင်ကသင်ကိုနားလေသဘောပေါက်စေမှာဖြစ်တယ်အချို့ကြုံခဲတဲ့သူတွေကဘလို့မမသိဘာမမသိဘူးမသိဘာမသိနဲ့ကြုံရင်းနဲ့ဘုရားကင်ကသူတို့ကိုစကားပြောခဲ့တာဖြစ်တယ်အဲ့တော့အချို့လူတွေသင်ဘဝကတခါလေးမှာပြင်းစရာကောင်းလိုက်တာငါဒီလိုကာလမျိုးကိုပဲဘာဖြစ်လို့ဖြတ်တန်းနေရတာလဲဘာဖြစ်လို့ငါဒီအလုပ်ပဲလုပ်နေရတာလဲငါဘာဖြစ်လို့မဒီ home save ပဲတက်နေရတာလဲငါဘာဖြစ်လို့များဒီအမှုတော်မှာပဲအပတ်စဉ်တိုင်းမှာဆက်ကတ်နေရတာလဲသင်ဖြတ်တန်းနေရတယ်ဆိုရင်မိတ်ဆွေသင်နဲ့ကျမနဲ့ဟာကာလအတူတူပဲဖြတ်တန်းနေရတာဖြစ်တယ်သင်နဲ့ကျမဟာဖြတ်တန်းပုံဖြတ်တန်းနေခြင်းအတူတူပဲဖြစ်တယ်သင်နဲ့ကျမကိုဘုရားခင်ကအားလုံးကိုဒီကာလကိုဘေးဒုက္ခမှမဖြတ်တန်းခိုင်းဘူးဆိုတာမရှိဘူးဖြစ်တယ်အားလုံးဖြတ်တန်းရတယ်ဘာလို့လဲဆိုတော့အဲ့ဒီနေရာမှာဘုရားသခင်ရဲ့ကြီးစွာသောအလုလုချင်းတွေရှိလို့ဖြစ်တယ်အာမင်ကန္နာယဆိုတဲ့နေရာကပျော်စရာကောင်းတဲ့နေရာမဟုတ်ပါဘူးကန္နာယဆိုတဲ့နေရာကဘသူကမှကြာကြာမနေချင်ပါဘူးကျမအဲ့ဒီကန္နာယတွေတွားတဲ့အခါမှာဘသူတွေနဲ့တွေ့လဲဆိုလို့ရှင်ဘက်ဝင်းလို့ခေါ်တယ်သူတို့တွေကကန္နာယထဲမှာနေထိုင်တဲ့လူသားတွေဖြစ်တယ်ပထမဦးဆုံးဘက်ဝင်းစ်ကဘာလုပ်လဲဆိုရင်အာဗြဟံဖြစ်တယ်။အာဗြဟံကကန္နာယထဲမှာနေထိုင်တော်သူဖြစ်တယ်။ဖခင်ကသူ့ကိုပြောတယ်မိမိနေတဲ့ပြည်ကထွက်လာဆိုတဲ့အခါတဲရိန်နဲ့ထွက်လာတယ်သူတို့ကကန္နာယထဲမှာတဲထိုးတယ်နေတယ်ကန္နာယတစ်ခုပြီးနောက်ထပ်ကန္နာယတစ်ခုကိုပြောင်းသွားတယ်အာဗြဟံကအဲ့လိုနေတဲ့လူတစ်ယောက်ဖြစ်တယ်ဒီလိုပဲကျမခရီးသွားတဲ့အခါအာဗြဟံလိုလူတွေနဲ့တွေ့တယ်သူတို့လည်းလိုပဲတဲလေးတွေနဲ့တော့သူတို့တဲလေးတွေကိုဖွင့်မိနေတယ်သူတို့ဘယ်လိုချိန်မှလည်းမသိဘူးယာတိဥရုအပြောင်းလဲဖြစ်တော့မယ်ဆိုရင်သူတို့ကနောက်ထပ်ကန္နာယတစ်ခုကိုပြောင်းသွားတာဖြစ်တယ်သူတို့နေတဲ့နေရာမှာရေလည်းမရှိဘူးအစားအသောက်အပင်တွေလည်းမရှိဘူးဒါပေမဲ့သူတို့ကအဲ့ဒီကန္နာယထဲမှာနေကြတယ်သူတို့ဘယ်လိုများပျော်ရွှင်မှုကိုရလဲဆိုတာကျမစဉ်းစားလို့မရလောက်အောင်ပဲတကယ်ကိုပြောတာပါတော့ဘာဖြစ်လို့လဲဆိုတော့သူတို့ကြည့်ရတဲ့အခါမှာ TV လည်းမရှိဘူးဟုတ်တယ်လေ satellite လည်းမရှိဘူးလေသူတို့နေရာမှာတော့သူတို့အတွက်သီးသန့် telephone လည်းချိုး line ချိုးမရှိဘူးဖြစ်တယ်နော်အဲ့တော့ပြင်းစရာကောင်းတဲ့နေရာဖြစ်တယ်အချို့လူတွေလည်းပျော်စရာမကောင်းလိုက်တာငါဘွားကဘာမှလည်းလုပ်စရာမရှိဘူးဘာမှစိတ်လုံးရှားစရာကောင်းတဲ့အချိန်မှငါမရှိဘူးကျွန်မပြောချင်တယ်သင်ဟာကန္နာယအချိန်ကိုရောက်နေတာဖြစ်တယ်ဝမ်းသာစရာတင်းကဘာလဲဆိုတော့တင်းကိုဘုရားတခင်ကဂန္ဓာရမှာပဲတစ်ချိန်လုံးမထားဘူးဖြစ်တယ်။ဟာလေလုယာ။တင်းကိုဒီဂန္ဓာရကိုလွန်ရတဲ့အခွင့်လဲဘုရားတခင်ပေးအောင်မှာဖြစ်တယ်။ဘာလို့လဲဆိုဘုရားတခင်ကျမတို့ဘဝကိုအလဲ့လဲပေးကြုံတဲ့အတွက်ကြောင့်ဒါပေမဲ့ဒီဂန္ဓာရထဲမှာဘုရားတခင်ရဲ့ချိန်ချမှုရှိတာဖြစ်တယ်။အဲ့တော့ပြီးတော့ဂန္ဓာရဆိုတာဘလို့နေရလဲဆိုတော့မပြည့်စုံတဲ့နေရာဖြစ်တယ်။ဒီခါကျင်းမှာတင်းလိုအပ်ချက်တွေရှိတယ်။ဟာငါဟိုကလိုပြန်ပြီကွာတရားလိုပြန်ပြီကွာပတ်စံလိုတယ်ကွာနော်အာကုညီမဲ့လူတွေလိုတယ်ကွာဟောပညာတွေလိုတယ်ကွာဉာဏ်ပညာတွေလိုလိုက်တာအစွမ်းစတွေလိုလိုက်တာတဲ့လိုအပ်ချက်တွေပြည့်စုံနေတယ်အဲ့လိုမျိုးကာလမှာတင်သွားနေရတယ်ဆိုရင်တေးကြတဲ့တင်ဟာကန္နာယကာလကိုဖြတ်တန်းနေရတာဖြစ်တယ်အဲ့တော့အဲ့လိုမျိုးကန္နာယမှာဖယားကဟာတင်ကိုတင်ပေးခြင်းနဲ့အရာရှိလို့ကြုံနေရတယ်ဆိုတော့အရင်ဆုံးအားလုံးကိုပြောပြချင်တာဖြစ်တယ်။အဲ့တော့ကျမတို့ဟာအဲ့ဒီဂန္ဓာယထဲမှာရောက်တဲ့အခါမေးလေးရှိတဲ့မေးခွန်းရှိတယ်။အဲ့ဒါကဘာလဲဆိုတော့ဘုရားသခင်ကိုရောဘာလုပ်နေလဲ။ဟုတ်လားမဟုတ်ဘူးလား။အဲ့လိုဂန္ဓာယထဲမှာသင်ဖြတ်တန်းတဲ့အခါမနှမိုးလဲရင်ပထမဦးဆုံးမေးတဲ့မေးခွန်းကကိုရောဘာလုပ်နေလဲကိုရော။ဒီနေ့ရောမနေ့ကလိုပဲလားလို့မေးခွန်းထုတ်လေးရှိတာဖြစ်တယ်။ကျမတို့ဒီနေ့မှာပါဇက်ကနေဖွင့်ပြောခြင်းမှဖွင့်ပြောလိမ့်မယ်။ဒါပေမဲ့ရင်ထဲမှာတော့ဖယားခင်ကိုအမြဲတမ်းမေးလေးရှိတဲ့အရာကိုတော့ဘာလုပ်နေလဲ။ဒီနေ့မှာကျွန်တော်တင်တဲ့ဒီမှာရှိနေတဲ့ညီကောင်မောင်မတွေအားလုံးကိုအဲ့အဖြေပေးခြင်းတာဖြစ်တယ်။သင်ရဲ့ဂန္ဓာယကာလထဲမှာဖယားခင်ဘေးရောက်နေလဲ။ဖယားခင်ဘာလုပ်နေလဲ။ဖယားခင်ဘာကြောင့်အဲ့ဒီဂန္ဓာယကာလကိုပို့ဆောင်တာလဲ။အမေဖယားခင်ကကျမတို့ရဲ့အဝေးဆုံးမှာရှိနေတယ်လို့မျိုးကန္နာယကာလမှာကျမတို့ခံစားရတာဖြစ်တယ်။ဒါပေမဲ့ဖယားခင်ကကျမတို့ရဲ့အဝေးဆုံးမှာမရှိနေဘဲနဲ့ကျမတို့ရဲ့အနီးဆုံးမှာကန္နာယကာလမှာရှိနေတယ်ဆိုရင်မိတ်ဆွေအံ့ဩလိမ့်မယ်။ဘာလို့လဲ
င်းဆိုတင်တင်အခြေအနေတွေအားလုံးကအဆိုးဆုံးပဲအခြေအနေတွေအားလုံးကကိုယ့်ဘက်မှာမရှိဘူးဝမ်းမြောက်ခြင်းတွေကကိုယ့်ဘက်မှာမရှိဘူးစိတ်လှုပ်ရှားစရာတွေကကိုယ့်ဘက်မှာမရှိဘူးအဆင်ပြေခြင်းတွေကကိုယ့်ဘက်မှာမရှိဘူးဒါပေမဲ့အဲ့ဒီကာလမှာတော့မှဖခင်ကကျမတို့ရဲ့အနာမှာရှိနေစေပဲလားလို့တင်တင်လိုက်မယ်ဟုတ်ပါတယ်ဖခင်ကကျမတို့အနာမှာအဲ့ဒီကာလတွေမှာပဲလေရှိနေစေပဲဖြစ်တယ်အဲ့ဒီပုံအိုးစရာကောင်းတာကဘာလဲဆိုတော့အဲ့ဒီကာလဒီမှာဘုရားပြန်ကျမတို့နဲ့အနီးဆုံးဖြစ်တယ်။သင်နဲ့ကျမမခံစားရပေမဲ့လေအဲ့ဒီကာလမှာဘုရားကကျမတို့နဲ့အနီးဆုံးမှာရှိနေတာဖြစ်တယ်။နောက်ထပ်ကျမတို့မေးတဲ့မေးခွန်းကဘာလဲတလား။ကိုရောကျွန်တော်ဘာအမှားလုပ်မိလဲ tomorrow tena allo ganaya kala wo tomorrow jong ya da phaya ye apit pe chin de khu lo tomorrow ga khan yu ja da phit de nga ama lo mi lo nga da dan khat khan ya da nga taip pi lo su ma taw mi lo nga dan khat khan ya da nga phaya de khin ne patat pi ba ma le ma ti wo apit win cha taw man le a la di ko myet ye ne tomorrow phaya ye shin ma taw man le tomorrow tena ro တောင်းမှန်ပြီးသွားရင်အချင်းတွေနဲ့ပြန်ဆိုရင်ထူခြားတော့မှာပဲဒါပေမဲ့မနှက်ချန်နေမှာလေဒီတိုင်းပဲပြန်ပြီးဂျုံနေရတယ်အဲ့ဒီကမ္ဘာဖျားတကယ်ကိုကျွန်တော်တို့မမေးဘူးလား What in the world ကမ္ဘာကြီးပေါ်မှာဘာတွေဖြစ်နေတာလဲဘာလို့ဒီလိုမျိုးအချင်းတွေဆက်ပြီးဂျုံရတာလဲမနေ့ကဖျားကိုတောင်းမှန်ပြီးပြီဖျားတကယ်ကပြောတယ်ကိုယ့်အပြစ်တွေကိုဝင်းချတောင်းမှန်ရင်ငါတို့အပြစ်တွေကိုလွတ်မယ်လို့ပြောထားတယ်မဟုတ်ဘူးလားဒါဆိုရင်ဘာဖြစ်လို့ဘုရားသခင်ကျွန်တော်ကိုခွင့်မလွတ်သေးတာလဲကျွန်တော်တို့ဘယ်နှယောက်ခံစားဖို့လဲအလိုမျိုးအာမင်ကျွန်တော်တို့ဂန္ဓာယကာလကိုကြုံတဲ့အခါကျွန်တော်တို့ရဲ့အပြစ်တွေကြောင့်ကျွန်တော်တို့ကဒီကာလကိုဖျက်ချော်နေရတယ်လို့သင်ထင်နေဆိုရင်မှားလိုက်မယ်ညီကိုမောင်မားလို့အဲ့လိုပြောလို့သင်အပြစ်တွေအားလုံးကိုဝင်ချတောင်းပန်စရာမလိုဘူးလို့ကျွန်မမပြောပါဒါပေမဲ့သင်ဟာဂန္ဓာယကာလကိုကြုံရရင်လေသင်အပြစ်တွေကိုသင်ဝင်ချတောင်းပန်ရင်လေပဲသင်ဆက်ပြီးကြုံနေရအောင်မှာပဲဖြစ်တယ်။ဘာဖြစ်လို့လဲ။ဂန္ဓာယကာလမှာဖခင်တခင်အလိုလိုချင်တဲ့အရာရှိလို့ဖြစ်တယ်။ဟာလေလုယာ။အာမင်။ဖခင်တခင်ကယောဘကိုအဲ့ဒီကာလကိုကြုံတွေ့စေခဲ့တယ်။အဲ့ဒီကာလမှာယောဘပြောတဲ့စကားလေးကျွန်မဖတ်ချင်တယ်။ယောဘဝိထုအခန်းကြီး23အငယ်8နဲ့9မှာဒီစကားကျွန်မတို့ယုံကြည်သူတိုင်းသိရမယ့်စကားဖြစ်တယ်။ဘာဖြစ်လို့ကျွန်မဒီနှုတ်ကပတ်တော်ကိုဟောလဲဆိုတော့လူတိုင်းကြုံရလို့ဖြစ်တယ်။ဒါပေမဲ့ကြုံတဲ့အချိန်မှာသင်ဘာကြောင့်ကြုံနေဆိုတာကိုအဲ့ဒီအတိတ်ဘယ်ကိုတိပြီးသင်ဖြတ်ကျော်မယ်ဆိုရင်သင်အထဲထဲမှာအာအင်းနေရှိမှာဖြစ်တယ်။ယောဘလည်းပဲဒီစကားလေးကိုပြောတယ်။ကျွန်တော်တို့အများရန်ပြောလို့ရှိတဲ့စကားပါဖတ်ကြည့်ရအောင်။ယောဘဝတ္ထုခန်းကြီး23အငယ်8ယခုမူကားငါတက်လျင်ဖျားသခင်ရှိတော်မူမမူစုတ်လျင်ကိုတော်ကိုမရိပ်မီလုတ်တော်မူရာလဝဲဘက်သို့တွားလျင်ကိုတော်ကိုမဖူးမတွေ့ရလက်ရဘက်၌ပုန်းရှောင်လျက်နေတော်မူသောကြောင့်ကိုတော်ကိုမမြင်ရခန္ဓာယကာလဆိုတာဘာလဲအကျွေးထူတဲ့ကာလလို့ပဲကျွန်မမပြောလို့ပါဘူးအချို့လူတွေကငါအကျွေးမရှိဘူးเนาะဒါပေမဲ့ငါခန္ဓာယကာလလို့ပဲငါဖြတ်သန်းနေရတယ်ဘလို့လဲဖះကိုရှာမတွေ့ဘူးဖြစ်နေဒီမှာယောဘလိုပဲသူလက်ရဘက်ကိုတွားရင်လဲဖះကိုမတွေ့ဘူးတဲ့ဖះကသူ့ကိုပုန်းနေတယ်တဲ့ဘယ်နည်းဖះကင်တဲ့ကိုပုန်းနေတယ်လို့ဘယ်နှခါခံစားဘူးလဲကျမခံစားဘူးလေအာမင်ဟာတော့သေးတယ်ကျမနေရာမှန်မှရောက်နေနော်ကျမပြောတာတွေကိုနားလည်တဲ့လူသားတွေရှိနေသေးတယ်ဟာလေလုယာအကျွန်မကိုယ်တိုင်လည်းကြုံဘူးတယ်ဖះကင်ကိုယ့်ကိုပုန်းနေတယ်လို့ပဲဒီမှာယောဘလည်းပြောတယ်ငါအပေါ်တက်သွားရင်လည်းဖះမရှိတော့ဘူးတဲ့နော်ငါလေအောက်ကိုပြန်ဆင်းလာရင်လေဖခင်ကငါမတွေ့ဘူးတဲ့မရိပ်မိဘူးတဲ့ဖခင်ပင်နာမှာလေတဲ့နော်ဖခင်ကလည်းလက်ဝဲဘက်ကိုတွားရင်လေကိုတော့ကိုမတွေ့ရဘူးတဲ့လက်ရဘက်နိုင်ပုံးလျက်နေတယ်လက်ရဘက်ကိုတွားရင်လည်းမတွေ့ရဘူးဖခင်ကပုံးနေတယ်တဲ့ကိုတော့ကိုကျွန်တော်မမြင်ရပါလားအဲ့ကာလာဟာတကယ်ဆိုးတဲ့ကာလာဖြစ်တယ်ဂန္ဓာယကာလာဖြစ်တယ်ဖခင်ကခေါ်တယ် Jesus ဆိုပြီးခေါ်တယ်ဒါပေမဲ့ဘာမှအသံမပြန်လာဘုရားသခင်ဟာကျမတို့ကိုဂန္ဓာယကာလထဲမှာပို့ရယ်တခါတည်းမှာဘုရားသခင်ကိုသင်ဘလောက်အော်ရင်လဲဘာအသံမှပြန်မကြားရတယ်လို့ပဲခံစားရတာဖြစ်တယ်အဲ့ဒီကာလဟာဘုရားသခင်ဘာကြောင့်ပို့တာလဲပို့ကောင်းစေခြင်းလို့လားပို့ဆိုးစေခြင်းလို့လားသိကြတယ်ဘုရားသခင်ကျမတို့ပို့ကောင်းစေခြင်းလို့ဖြစ်တယ်
အာမင်အကယ်လို့တင်အဲ့ဒီကာလောက်ဖြတ်တန်းနေရတဲ့သူတွေဒီထဲမှာရှိရဆိုရင်ကျွန်မတင်ကိုဝမ်းသာစရာသတင်းပြောခြင်းနဲ့ဘုရားသခင်တင်ကိုအပြစ်ပေးထားတာမဟုတ်ပါဘူးဘုရားသခင်ကတင်ကိုမချစ်လို့အဲ့ဒီကာလောက်ကိုကြုံခိုင်းတာမဟုတ်ဘူးဘုရားသခင်တင်ကိုမေ့ထားလို့အဲ့ဒီကာလောက်ကိုတင်ရောက်နေတာမဟုတ်ဘူးတင်ဘဝတတကိုဘုရားသခင်ကသူများလောက်မချစ်လို့သူများလောက်မချင်းမြောက်ချင်လို့အဲ့ဒီကာလမှာတင်ကိုပို့ထားတာမဟုတ်ဘူးဖြစ်တယ်လူတိုင်းကြုံရတယ်ယောဘကြုံရတယ်ဒီကျွန်မတို့လည်းကြုံရတယ်မိတ်ဆွေလည်းကြုံနေရတယ်အမေတေးချာတာတကွာအဲ့ဒီကာလမှာတင်ကိုပို့ကောင်းစေချင်လို့ဖခင်ကပို့တာဖြစ်တယ်ယေရှုကပရိသန်ခံနေကောင်းငင်ဖွင့်ပြီးတော့ဖခင်ကငါပြောတယ်ဤသူကငါနှစ်သက်မြတ်လို့ရငါရဲ့ချစ်သားပေဒီလို့ပြောတယ်ဂျုံငါကသူ့ရဲ့ပခုံးပေါ်မှာဆင်းပြီးတော့နားတယ်ဝိညာဉ်တော်ဘိတ်တိုက်ပေးတဲ့အဲ့ဒီနေ့မှာပြီးတာနဲ့ဗာပြစ်ခြင်းခံရလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ကသူ့ကိုဂန္ဓာရထဲမှာသွေးဆောင်နေတယ်။ဂန္ဓာရထဲကိုဝိညာဉ်တော်ကိုယ်တိုင်ကခိုသွားတာဖြစ်တယ်။ဒီနေ့ဝိညာဉ်တော်ကခိုသွားတာတာယာတဲ့နေရာမဟုတ်ဘူးဂန္ဓာရထဲကိုခိုသွားတာဖြစ်တယ်။ဒါကြောင့်အဲ့ဒီနေရာမှာယေရှုကအစာရှောင်ရတာဘာမှမရှိဘူးဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့တော့ယေရှုကိုဂန္ဓာရထဲကိုသွေးဆောင်တယ်လို့ပဲဒီနေ့ဖခင်ကိုယ်တိုင်ကကျမတို့ကိုကန္နာရတွေကိုသွေးဆောင်တာဖြစ်တယ်မချစ်လို့မဟုတ်ဘူးဆုံးရှုံးစေချင်လို့မဟုတ်ဘူးအပြစ်ပေးတာမဟုတ်ဘူးအဲ့ဒီနေရာဟာဖခင်သခင်ရဲ့ပြုပြင်ပေးမယ့်နေရာဖြစ်တယ်အာမင်ယေရှုနဲ့တူခြင်းနဲ့သူဘယ်နှယောက်ရှိလဲဒီထဲမှာယေရှုနဲ့တူခြင်းနဲ့သူတိုင်းဟာကန္နာရကာလကိုဖြတ်ကိုဖြတ်တမ်းရမှာဖြစ်တယ်ကျမတို့ကဘိတ်သိက်ခံတဲ့အပိုင်းကိုတော့နည်းနည်းယူခြင်းနဲ့ဟာလေလုယာနမိတ်လက္ခဏာပြူတဲ့အပိုင်းကတော့နည်းနည်းလိုချင်တယ်ယေရှုနဲ့ပတ်သက်ရင်ဟုတ်လား။အိုယေရှုလိုပဲလူတွေကိုချစ်တတ်တာတွေပါတယ်လိုချင်တယ်။အဲ့မဲ့ယေရှုလိုမျိုးခံနာရတဲ့သွားရမယ်ဆိုရင် no ယေရှုလိုမျိုးကိုယ်ကားတိုင်းကိုယ်ထမ်းရမယ်ဆိုရင် no ဖြစ်သွားတတ်ကြတယ်။ယေရှုနဲ့တူချင်အားလုံးတူဖို့လိုတယ်။ hallelujah ပြောပါဦးခံနာရတဲ့သွားတဲ့အပိုင်းလည်းပါတယ်လို့ပြောလိုက်ပါအောင်ဘေးကလူ hallelujah အာမင်တမမအဲ့ဒီကန္နာရထဲမှာဖခင်သခင်ကယေရှုကိုဆုံးရှုံးစေတာမဟုတ်ဘူးကန္နာရထဲမှာယေရှုဟာမာနနဲ့တိုက်ပွဲဝင်ရတယ်အမေကန္နာရထဲမှာဖခင်သခင်ကသူ့ကိုအခြားလူသားတွေနဲ့မတူတဲ့ခွန်အားတွေထည့်ပေးတာဖြစ်တယ်တဘာဝလုံးခွန်အားတွေကိုဖခင်သခင်ထည့်ပေးတယ်ဒီနေ့အဲ့ဒီကန္နာရထဲမှာမိတ်ဆွေကိုဖခင်သခင်ကခွန်အားနဲ့ဖြည့်ပေးမှာဖြစ်တယ်သင်ကန္နာရထဲမှာနေရတဲ့အရာကိုဘလို့မြင်လဲဆိုတဲ့အရာကသင်ခန္ဓာရထဲမှာဘလောက်ကြာကြာနေရမလဲဆိုတာကိုဆုံးဖြတ်ပေးတာဖြစ်တယ်။တနည်းအားဖြင့်သင်ခန္ဓာရကို negative အမြင်နဲ့မြင်မယ်ဆိုရင်သင်ခန္ဓာရထဲမှာကြာကြာနေရလိမ့်မယ်။ဘာလို့လဲဆိုတော့ကျမ်းစာထဲမှာဓမ္မဟောင်းမှာဣတရေလလူမျိုးတွေအေဂုတုပြန်နေဖခင်သူတို့ကိုခေါ်ထုတ်လာတယ်။ခန္ဓာရထဲကိုဘုရားကသူတို့ကိုပို့ဆောင်အမေကန္နာရထဲမှာဘုရားကသူတို့ကိုကြကြထားဖို့လားမဟုတ်ဘူးကန္နာရထဲမှာဘုရားကသူတို့ကိုဘာတင်ပေးလဲလဲစက်တက်ကိုတင်ပေးတယ်ကျမ်းစာထဲမှာပြောတယ်တောလေရကျမ်းထဲမှာဘာကြောင့်မလို့လဲဆိုတော့သူတို့ကခါနပြိုဝင်စားတဲ့အခါမှာစစ်တိုက်ရမှာခက်တာကဣသရေလလူတွေကအေဂုတုပြည်မှာနေတော့တခါမှစစ်ပညာမတင်ဘူးဟုတ်တယ်လေသူတို့ကကြုံနေလေစစ်သားတွေမှမဟုတ်လားစစ်အတက်တင်ပေးရင်အေဂုတုပြည်ကလူတွေပြန်တိုက်မှာပေါ့အဲ့တော့အေဂုတုလူတွေကသူတို့စစ်အတက်မတင်ဘူးဘာပဲတင်ပေးလဲဆိုတော့ထမင်းဟင်းဘလို့ချက်လဲတင်ပေးတယ်ဟုတ်လားဘလိုမျိုးအစေခံရမလဲတန်ရှင်းရေးလုပ်ရမလဲဆိုတာသင်ပေးတယ်ဒါပေမဲ့ကျန်တာဘာမှမသင်ပေးထားဘူးဖြစ်တယ်အဲ့တော့ဘုရားသခင်ကဒီအဖွဲ့တွေခါနပြိုတန်းဝင်ရင်ဟိုကရန်သူကနော်တစ်ချက်တီးရနဲ့အကုန်ပြောင်းသွားနိုင်တယ်ဟုတ်လားအားလုံးအမျိုးပြုတ်သွားမယ်ဘုရားသခင်သိတယ်အဲ့တော့ဘာလို့ပေးလဲဆိုတော့သူတို့ကိုတိုးတယ်မှာဘုရားသခင်သူတို့ကိုစက်အတက်ကိုသင်ပေးတယ်ဒါပေမဲ့ဘုရားကသူတို့ကိုတိုးတယ်မှာထားတဲ့အခါမှာသူတို့ကရေမလောက်တဲ့အရာတွေကြုံရတယ်ရေမရှိတဲ့အရာတွေစားစရာမရှိတဲ့အရာတွေတို့ကြုံရတယ်တိုးထဲမှာတို့အမြဲတမ်းခက်ခဲမှုတွေနဲ့တို့ကြုံရတယ်အဖြစ်လေကောင်းငင်ကမာနမှုပဲတို့စားရတယ်အသားတွေမစားရဘူးချက်သွန်တွေမစားရဘူးအဲ့တော့ဘာဖြစ်လဲဆိုတော့တို့ကအဲ့ဒီခန္ဓာရကိုမကောင်းမြင်တယ်ခန္ဓာရကာလကို complain တယ်ဖရားခင်စီပါခန္ဓာရကာလကိုမကြိုက်ဘူးငါတို့ဘာဖြစ်လို့ဒီကာလကိုပေးကြုံရတာလဲငါတို့တပ်ဖို့ခေါ်လာတာလားဟမ်မမိလားအဲ့ဒီအတန်းနေဟမ်မမိရနော်စန်းစာတွေရလေဟုတ်တယ်မဟုတ်လားအဲ့တော့ငါတို့တပ်ဖို့ခေါ်လာတာလားမိုးရှိလဲအလကားပဲဖယားခင်ဆိုရလဲမရှိဘူးဖယားခင်တို့သူတို့ကအဲ့လိုမြင်တယ်အဲ့ဒီခန္ဓာရကာလကိုသူတို့ကအစိုးမြင်တယ်ခန္ဓာရကာလမှာဖယားကြီးအလုံးလုံးတယ်ဆိုတော့သူတို့မတွေ့ဘူးဖြစ်တယ်အဲ့တော့ဖယားခင်ပြောတယ် okay
ရတယ်ကိစ္စမရှိဘူးမင်းတို့မကောင်းမြင်လားမင်းတို့ငါ့ထက်ပိုတက်တယ်လို့မြင်လားကျွန်မကြည့်နော်ကျွန်မပြောမယ် complain ဒီအပြစ်ဖြစ်တယ်ဖယားတကယ်ကို complain တက်တယ်လူတွေကို complain တအားတက်တတ်တယ်ဆိုရင်သတိထားပါကြကြလဲရမယ်ဘာဖြစ်လဲဆို complain ရဲ့အဓိပ္ပာယ်ကဘာလဲသိလားနင်းနဲ့ငါ့လောက်တော့မတက်ဘူးတဲ့ပြောတာနဲ့အတူတူပဲဖြစ်တယ် complain ဆိုတဲ့အဓိပ္ပာယ်ကလေကျမတို့ဆိုပါစို့ worship လုပ်ကြတယ်ဒီနေရာမှာဆိုတဲ့လူကိုကျမတို့ complain တက်တယ်တဘောပါစမင်းငါလာတော့မဆိုတာမင်းငါလာတော့မသိဘူးလို့ပြောရတဲ့အတူတူပဲဖြစ်တယ်ဟုတ်လားကျမတို့ complain တက်တယ်ဆိုတော့ဖယားကင်ကိုကျမတို့ complain တက်ဆိုတော့ဖယားကင်ကိုတော့ကျွန်တော်လာတော့မှညံမရှိဘူးလို့ပြောလိုက်တာနဲ့အတူတူပဲဖြစ်တယ်ဖယားကင်ကအဲ့လိုမျိုးမထီမဲ့မြင်ပြုတ်ခြင်းအဲ့ဒါ insultants လို့ခေါ်တယ်ဖယားကင်ကိုရန်စတာနဲ့အတူတူပဲဖြစ်တယ်ကိုယ်တော့ကျွန်တော်လာတော့မစင်စားတတ်ဘူးလားလို့ပြောလိုက်တာကရန်စတာပဲမဟုတ်ဘူးလားညီကောင်မောင်မတော်ဒါပေမဲ့ကျွန်တော်ကဘုရားကို complain တက်တယ်ခန္ဓာရကာလကြုံရရင်လေကိုတော့ကျွန်တော်လောက်တော့မစင်စားတတ်ဘူးလားဘုရားကအဲ့ဒီလိုမျိုးမထီမဲ့မြင်ပြတာမခံဘူးဖြစ်တယ်အဲ့တော့ဘုရားကပြောတယ် okay ရတယ်မင်းတို့ငါ့ကို complain တက်တယ်သူတို့ကို12ယောက်ကိုလွတ်ပြီးတော့သူတို့ဂရိတော်ပြည်ကိုဝင်စားဖို့တည်းသွားကြည့်ခိုင်းတာเสยอกก็เปลี่ยนละได้คํามา complain ตัดเลยพยาธิแกงารู้โกตับโตด้วยขอลาดาเบ้เฮ้เด้อารมณ์ก็บอกเลยไอ้ลูกคํามาอารมณ์ก็เลยไวมิงโหจ๋าเลยพยาธิโกอเป็ดตินเลยโมเชโกอเป็ดตินเลย complain ตัดเลยตรุเยกานายกาละฤโกอฉีนี่เบ้โลตรุบอกเลยดาเมไอ้คํามาพยาธิแกบาลุไล่เลยตีล่ะตรุโกกานายเดมาเน40นี่ค้านไล่เลยคณะเบ้นี่ค้านหมดอสรงกานายกะသူတို့ကိုတန်ပေးဖို့သူတို့ကိုပြုတ်ပြင်ဖို့သူတို့ကိုတန်မာစေဖို့သူတို့ကိုအတက်ပညာတွေထည့်ပေးဖို့ဘုရားကဂန္ဓာရောက်ခဏပို့တာအမေသူတို့ကအဲ့ဒီဂန္ဓာရောက်မှာမပါလို့လေ complain တတဲ့အတွက်ဘုရားသခင်ကိုအပြစ်တင်တဲ့အတွက်အဲ့ဒီဂန္ဓာရောက်ကာလကိုညှိတွားတဲ့အတွက်တကယ်လည်းပြောမှာပေါ့ဆင်မသူတို့မှမသိတာမိတ်ဆွေသိတာမသိတာနဲ့ဘုရားသခင်နဲ့တွားရတာမဟုတ်ဘူးဖြစ်တယ်ဘုရားကင်းနဲ့တွားရတာကယုံကြည်ခြင်းနဲ့ကိုးစားခြင်းနဲ့တွားရတာဖြစ်တယ်။ဘုရားကအမြဲတမ်းကောင်းနေဆိုတာကိုယုံကြည်ဖို့လိုတာဖြစ်တယ်။ဘုရားကင်းကအမြဲတမ်းအောင်မြင်ခြင်းအခွင့်ကိုကျမတို့ကိုပေးမယ်ဆိုတာယုံကြည်ဖို့လိုတာဖြစ်တယ်။ရန်သူတွေကဘလောက်ပဲကြီးနေပါစေအောင်မြင်မယ်။ဘုရားကငါတို့ဘက်မှာရှေ့ရအောင်မြင်နိုင်ကောင်းအောင်မြင်လိမ့်မယ်လို့ပြောတယ်။ကာလက်လိုစိတ်ဓာတ်မျိုးရှိဖို့လိုတာဖြစ်တယ်။အဲ့တော့သူတို့တွေကဘုရားကို complain တဲ့ကဘုရားကသူတို့ကို140ထားလိုက်တယ်။အချို့လူတွေကန္နာရထဲမှာတွားနေရတာဒီဖယားတခင်သွားစီခြင်းလို့မဟုတ်တော့အချို့ကကြာနေအကန္နာရထဲမှာဘာဖြစ်လို့လဲကန္နာရကာလကိုဘလို့မြင်ဝဲဆိုတဲ့အရာနဲ့ဆိုင်တာဖြစ်တယ် Come on အားလုံးမေကျမတို့အမှန်ကန်စွာမြင်ရအောင်ကန္နာရကာလသည်ငါကိုဖယားခင်ကောင်းစီခြင်းလို့ပို့ဆောင်တာဖြစ်တယ်ချီးမွမ်းမှာဆက်လက်ပြီးဖယားကိုချီးမွမ်းမှာဆက်လက်ပြီးဖယားကိုအကောင်းမြင်ပါဖယားတဲ့ဇာအကောင်းဆုံးနေလုတ်ပေးမယ်ဆိုတာကိုဆက်ပြီးတော့ယုံကြည်ရအောင်ဟာလေလုယာကျမ်းစာထဲမှာဣတရီလာလူမျိုး12ຫນွယ်ထဲမှာဣတခါအမျိုးတွေကအချိန်ကာလကိုပိုင်းခြားပြီးသိတယ်ဒီကာလဟာခဏတာကာလဖြစ်တယ်ဂန္ဓာယကာလဖြစ်တယ်အဲ့ဒီဂန္ဓာယထဲမှာငါတို့ဘလို့အသက်ရှင်ရမယ်သူတို့ကပညာရှိတယ်ဒီနေ့ကျမတို့ဣတခါဘိသိက်ချင်းကိုလိုအပ်တာဖြစ်တယ်ကာလအပိုင်းခြားကိုသိပြီးအဲ့ဒီကာလထဲမှာငါဘလို့အသက်ရှင်ရမယ်အဲ့ဒီကာလထဲမှာငါဘလို့ချီးမွမ်းရမယ်ငါအဲ့ဒီကာလထဲမှာဘလို့ခွန်အားယူရမယ်ငါအဲ့ဒီကာလထဲမှာဖယားကနေဘလို့ရှောက်လန်းရမယ်ဆိုတာတည်တော်သူတွေကျမတို့ဖြစ်ဖို့ရန်အတွက်အရင်ပဲအရေးကြီးတာဖြစ်တယ်ဟာလေလုယာတရားဟောရခြင်းအခန်းကြီး၈အငယ်၂မှာဘုရားတခင်ဒီလိုစကားပြောတယ်ဖတ်ကြည့်အောင်တရားဟောရခြင်းအခန်းကြီး၈အငယ်၂တေဤဘုရားတခင်သာရဘုရားသည်တင့်ကိုနှိမ်ချစုံစမ်း၍တရားတော်တို့ကိုကျင့်ကျင်သောစိတ်ရှိသည်မရှိသည်ကိုသိမြင်အကြောင်းလွန်ခဲ့သော40ပတ်လုံးတော၌ပို့ဆောင်တော်မူသောခရီးလျှောက်လုံးကိုအောင့်မေ့ရမည်အာမင်အဲ့ဘုရားကနှစ်40လုံးလုံးသူတို့ကိုဘာလုပ်လဲဆိုဂန္ဓာရထဲမှာပို့ဆောင်တယ်။ Why? ဘာကြောင့်မလို့ပို့ဆောင်တယ်လဲ?ဘုရားသခင်ကသူတို့ဟာတဲ့ဘုရားရဲ့ပြည့်ညတ်တော်တွေကိုကျင့်ကျင်နဲ့စိတ်ရှိလားမရှိလားဆိုတာကိုသိဖို့ရန်အတွက်ဖြစ်တယ်။အာမင်။အဲ့တော့ဘုရားသခင်ကကျမတို့ရဲ့နှလုံးသားထဲမှာဘာရှိလဲဆိုတာကိုသိခြင်းနဲ့အတွက်ကျမတို့ဟာဂန္ဓာရကာလကိုဖြတ်တန်းရတာဖြစ်တယ်။ကျမတို့ရဲ့အထဲထဲမှာဖယားတကယ်နှုတ်ကပတ်တော်ကိုချစ်လားမချစ်ဘူးလားဖယားစကားကိုနားထောင်မလားနားမထောင်ဘူးလားဆိုတော့ဖယားတကယ်သိခြင်းလို့ကျမတို့ကို
ကာနာယကာလာကိုဖြတ်တန်းခွင့်ပေးတာဖြစ်တယ်ညီကောင်မောင်တို့ကျမတို့ကိုဘုရားသခင်ကလေစစ်တဲ့အခါမှာကျမတို့ဘာဖြစ်လာလဲဆိုပိုကောင်းလာတာဖြစ်တယ်အာမင်မိတ်ဆွေကသာဆာမေးပွဲကြောက်တာနော်ဒါပေမဲ့အခုချိန်မှာသင်ကလေဆာမေးပွဲကိုတော်တော်ကျေးဇူးတင်တာဖြစ်တယ်လူတယောက်ကဘာပြောလဲဆိုရင်ကျွန်တော်ကတဲ့အရင်တုန်းကဆာမေးပွဲကိုကြောက်တယ်တဲ့ဒါပေမဲ့အခုဆိုရင်ねဆာမေးပွဲတွေကိုအရင်ကျေးဇူးတင်တယ်တဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တဲ့လေရင်စီးတိုင်းစီးတိုင်းမှာတဲ့ဘုရားကိုလေကျေးဇူးတင်တယ်ပြီးတော့ဆာမေးပွဲအောင်ခဲ့တဲ့ pilot တွေကိုလေကျေးဇူးတင်တယ်ကျွန်တော်တဲ့ကျွန်တော်ရဲ့လေရင်ကိုမောင်းတဲ့ဘေး pilot ကမှဆာမေးပွဲမှာအောင်ထားတဲ့ pilot မလို့ချင်ဘူးတဲ့ဟုတ်လားဘယ်နည်းကဆာမေးပွဲမအောင်ထားတဲ့ pilot ကကိုယ့်ရဲ့လေရင်ကိုမောင်းတာဘယ်နည်းကသက်စီးရဲလဲအော်ဆာမေးပွဲမအောင်ထားတဲ့ဆရာဝန်ကကိုယ့်ရဲ့ bike ကိုခွဲတာဘယ်နည်းကခန့်ကျင်လဲအမလေးဘသူကမှအားရကြတော့မလို့ခြင်းဘူးဟုတ်လားအားလုံးက qualify ဖြစ်နေမှပဲသဘောကျဒေါက်တာဆိုလဲအမတ်အများဆုံးနဲ့အောင်ထားမှအမလေး pilot ဆိုလဲအမတ်အများဆုံးနဲ့အောင်ထားမှသဘောကျတာဖြစ်တယ်ဒီနေ့ကျမတို့ဆာမေးပွဲဆိုတာအဲ့ဒီခါမှကျမတို့ကယေရှုတင်တာဖြစ်တယ်ဖခင်တကယ်လေဒီအတိုင်းပဲကျမတို့ကဆာမေးပွဲစစ်တယ်ဆိုတဲ့အရာကဖခင်ကကျမတို့ကိုအယီသွင်းမြင့်ပေးခြင်းလို့ဖြစ်တယ်ကျမတို့ပို့ပြီးတန်ဖိုးရှိစေခြင်းလို့ဖြစ်တယ်သူလုံးမဲ့အရာတွေအတွက်တင့်ကိုမှတ်ချောက်တင်ချင်လို့ဖြစ်တယ်။အဲ့ဒါကတင့်တို့ကျေးဇူးတော်ချီးမွမ်းစရာဖြစ်တယ်။အာမင်။တိုးဆိုတဲ့နေရာ၊ဂန္ဓာယဆိုတဲ့နေရာဟာမိတ်ဆွေနဲ့ကျမအတွက်စိုးတဲ့နေရာမဟုတ်ဘူး။ဖခင်ကကျမတို့အထင်းမှာသူ့နှုတ်ကပတ်တော်ရှိလားမရှိဘူးလား။သူ့ကိုတကယ်ချစ်လားမချစ်ဘူးလားဆိုတာစစ်တဲ့နေရာဖြစ်တယ်။တင့်တိုးတက်မဲ့နေရာဖြစ်တယ်။တင့်အောင်မြင်မဲ့နေရာဖြစ်တယ်။တင့်အောင်ပွဲခံမဲ့နေရာဖြစ်တယ်။တင်ကိုတာမန်လူဆိုတဲ့ဘဝကနေ pilot ဆိုတဲ့ဘဝကိုရောက်အောင်ဘာကလုပ်ပေးလဲဆိုဆာမေးပွဲကလုပ်ပေးတာဖြစ်တယ်။တင်ကိုတာမန်လူဆိုတဲ့ဘဝကနေကျောင်းသားဆိုတဲ့ဘဝကနေဆရာဝန်ဆိုတဲ့နေရာကိုရောက်အောင်ဘာကလုပ်ပေးလဲဆိုဆာမေးပွဲကလုပ်ပေးလိုက်တာဖြစ်တယ်။ဒီလိုပဲကျမတို့ကိုတာမန်လူငယ်လေးဘဝကနေဖျားလူဆိုတဲ့ဘဝကိုရောက်အောင်ဆာမေးပွဲတွေကလုပ်ပေးတာဖြစ်တယ်။ hallelujah အဲ့တော့ဒီနေ့ကျမတို့တို့အောင်ပွဲခံမဲ့နေရာဖြစ်တယ်။ဖိလိပ္ပိအော်ဝါရာစာအငယ်၁အငယ်၆မှာဗာပြောလဲဆိုလို့ရှိရင်တင်တော့ရင်ကောင်းသောအမှုကိုပြုစပြုတော်မူသောသူသည်ယေရှုခရစ်၏နေ့ရက်တိုင်းအောင်ပြီးစီးလျက်ပြုတော်မူမည်တဲ့အာမင်ဖခင်ကငါကန္နာရတဲ့ကိုတင့်ကိုပို့တယ်ဆိုရင်ကန္နာရထဲမှာတင့်ကိုအောင်ပွဲခံစေမယ့်ဖခင်လည်းပဲဖြစ်တယ်တင့်ကိုစစ်ဆေးတဲ့ဖခင်ကတင့်ကိုအောင်မြင်စေခြင်းနဲ့နှလုံးသားနဲ့တင့်ကိုစစ်ဆေးတဲ့ဖခင်ဖြစ်တယ်ဖခင်ကကျမတို့ဆောင်းဝေးစစ်တဲ့အခါမှာဒီကောင်ကြပါစေတော့ဆိုပြီးစစ်တာတခါမှမရှိဘူးငါဒီတယောက်ကဆရာဝန်ကြီးဖြစ်စေချင်တယ်ငါသူ့ကိုစစ်လိုက်တဲ့အခါမှာ तू ဘလောက်ညံ့ကြောင်ပေါ်ပါစေတော့ဘုရားခင်အဲ့လိုစစ်တာမဟုတ်ဘူးတင်းကိုဘလောက်တောင်မှဘုရားနဲ့ပတ်သက်ပြီးတော့စိတ်အားကြီးလဲဆိုတာပေါ်စေချင်လို့ဖြစ်တယ်တင်းကိုဒီနေ့ဘလောက်တောင်ရဲရင်လဲဆိုတာပေါ်စေချင်လို့ဖြစ်တယ်ကျမတခါကျမရဲ့ဘဝမှာခန္ဓာရလို့ကာလမျိုးကိုကျမဖြတ်တန်းရတယ်ကျမလိုမျိုးကာလမှာဖြတ်တန်းတဲ့အခါကျမတရပီးတရကျမကြော်သွားတယ်တရပီးတရကျမအထဲထဲမှာဖရာသခင်နဲ့အရန်နီးကပ်တယ်လို့မခံစားရဘူးတရပီးတရကျမဖြတ်သွားတယ်အဲ့ဒီကာလထဲမှာကျမအထဲမှာဝမ်းနေမှုတွေနဲ့တွားရတယ်အထီးကျန်တယ်လို့ခံစားရတယ်ဖရာသခင်ကျမဘက်မှာမတက်မရက်ဘူးလို့ခံစားရတယ်ဟာမဲအဲ့ဒီကာလတွေကိုကျမဖရာကိုကျေးဇူးတော်ချီးမွမ်းခြင်းနဲ့ဖရာသခင်ကျမအနာမှာရှိနေတယ်လို့ယုံကြည်ခြင်းနဲ့ဖရာသခင်ကျမဒီကာလကိုအောင်မြင်ခွင့်ပေးမယ်လို့ယုံကြည်ခြင်းနဲ့ကျမတရက်ချင်းတရက်ဖြတ်သွားတယ်ကျမပြီးသွားတဲ့အခါမှာဖရာကတညမှာကျမကိုစကားလာပြောတယ်ဆရာရေမင်းတို့ငါဂုံယူတယ်မင်းဟာရဲရင်တဲ့သူဖြစ်တယ်ဒီလောက်ငါအနာမှမရှိတော့ဘူးလို့မင်းခံစားရပါမယ်မင်းရဲ့ခံစားချက်ကိုဦးစားမပေးဘဲနဲ့ငါရဲ့ကောင်းမြတ်ခြင်းကိုယုံကြည်စေပဲဖြစ်တယ်ဒီနေ့ကျမတို့ဟာဖရာသခင်နဲ့ဆက်ဆံတဲ့အခါခံစားချက်နဲ့ဆက်ဆံရမှာမဟုတ်ဘူးဖြစ်တယ်ယုံကြည်ခြင်းနဲ့ဆက်ဆံရမှာဖြစ်တယ်ဖရာပြကျမတို့အနာမှရှိနေတယ်လို့အမြဲတမ်းယုံကြည်နေဖို့လိုအပ်တယ်အဲ့ဒီအရာပေါ်မှာယုံကြည်ခြင်းနဲ့မတည့်ရဖို့လိုတယ်ရဲရင်ပြီးတော့ဘေးဘယ်ညာကိုမလဲသွားဘဲနဲ့ဆက်လက်ပြီးတော့ယက်တီဖို့ရန်အတွက်လိုအပ်တာဖြစ်တယ်အဲ့ဒီကာလပြီးသွားတဲ့အခါဖရာကံတင်းကိုပြောမှဖြစ်တယ် I am proud of you မင်းတို့ငါဂုဏ်ယူတယ်ငါတာငါသမီးမင်းရဲ့စိတ်အားကြီးခြင်းတော့ငါဂုဏ်ယူတယ်ငါတာမင်းဘလို့ပဲအားနေခြင်းနေမင်းအထဲမှာဖြစ်နေပေမယ့်အဲ့ဒါတွေကိုအခွင့်အရေးမပေးဘဲနဲ့ငါကိုဆက်ပြီးတော့ယုံကြည်နေတဲ့အတွက်ငါဂုဏ်ယူတယ်လို့ဖရာကံကမိတ်ဆွေကိုပြောမှဖြစ်တယ်ဖရာကံကမိတ်ဆွေကိုအဲ့ဒီလိုမျိုးသင်ပေါ်စေခြင်းနဲ့ဖရာကံဖြစ်တယ်ဖရာကံတင်းကိုဆုံးရှုံးစေခြင်းလို့ပို့တာမဟုတ်ဖရာကံမိတ်ဆွေကိုအောင်မြင်စေခြင်းလို့ပို့တာဖြစ်တယ်မိုးရှေ
ခန္ဓာရထဲမှာနှစ်40နေရတယ်ဝါခဏပဲမဟုတ်ဘူးညီကိုမတို့တို့အချို့လူတွေရဲ့ခန္ဓာရကအချို့လူတွေနဲ့ကာလမတူဘူးအချို့လူတွေက10ရက်ဖြစ်ဖြစ်မယ်အချို့လူတွေကတစ်နှစ်ဖြစ်ဖြစ်မယ်အချို့လူတွေက6လဖြစ်ဖြစ်မယ်တယောက်နဲ့တယောက်တော့ခန္ဓာရကာလချင်းမတူဘူးဖြစ်တယ်ဒါပေမဲ့ကျွန်မအားပေးပါရစေတင့်ကာလကမောရှိလောက်တော့ရှိမှာမဟုတ်ပါဘူးဟာလေလုယာမောရှိရဲ့နှစ်40သမဲဒီကာလမှာဖခင်ကို तू မစွန့်ပစ်ဘူးဖြစ်တယ်။ဖခင်ရဲ့ကောင်းမြတ်ခြင်းကို तू ယုံကြည်စေပဲ။ hallelujah ။အဲ့ဒီရှေးကြတဲ့ကာလကို तू တွားရပြီမယ်။အဲ့ဒီအချိန်မှာဖခင်ကသူ့ကိုပြန်ခေါ်လာတယ်။မောရှေမောရှေမောရှေဆိုပြီးတော့လောင်နေတဲ့ခြုံပုံးနဲ့သူ့ကိုခန္ဓာရထဲမှာဖခင်ကလာပြီးတော့အတွေ့ခံတယ်။ amen ။အဲ့ဒီတွေ့ခံတဲ့နေ့ကနေစပြီးမောရှေကတမိုင်းကိုပြောင်းလဲစေတဲ့သူတယောက်ဖြစ်လာတယ်။ဘာကြောင့်မို့လို့လဲ။ तू ဟာခန္ဓာရကာလကိုအောင်မြင်ခဲ့လို့ဖြစ်တယ်။အယံကြပါလေအယံကြပါလေသူရဲ့ခန္ဓာလေးကာလကအဲ့မဲ့အဲ့ဒီကြာရှည်ပေမဲ့လေဖယားကိုလက်မလွတ်ခဲ့သင်ဟာလူတိုင်းရဲ့ဂုဏ်ပြုခြင်းဖယားကရဲ့ချီးမြှောက်ခြင်းသင်ဟာကြီးမားစွာခံစားရမှာဖြစ်တယ်အဲ့ဒီကာလထဲမှာဖယားကသူ့ကိုပြန်ခေါ်လာတဲ့ခါတကယ့်ကို nation changer နိုင်ငံကြီးကိုပြောင်းလဲစေတဲ့နိုင်ငံတစ်ခုလုံးကိုကယ်နှုတ်တဲ့ savior တယောက်ဖြစ်လာတယ်ကေတန်နဲ့ဒူတယောက်ဖြစ်လာတယ်မိတ်ဆွေနဲ့ကျမကိုလေဖယားသခင်ကဂန္ဓာရထဲမှာလာခေါ်မှာဖြစ်တယ်တော်တော်များများသောသူတွေစံစာထဲမှာတွေ့တဲ့အခါကြီးမားတဲ့ယူပါယုံတွေကဂန္ဓာရအချိန်မှာရတာဖြစ်တယ်သင်အကဲလို့များဂန္ဓာရကာလကိုသင်သွားနေရတဲ့ဆိုရင်သင်ဖယားရဲ့အတန်ကိုကြားရတော့မှာဖြစ်တယ်စိတ်လှုပ်ရှားစွာနဲ့စောင့်နေပါဟာလေလုယာကျမအထင်မှာအရင်ပဲခံစားရတယ်ဖယားကမိတ်ဆွေအထင်မှာကြီးမားတဲ့ယူပါယုံသင်တစ်ခါမှမစင်စားဘူးသေးတဲ့ယူပါယုံကိုပေးတော့မှာဖြစ်တယ်ယူပါယုံအသက်ကျမတို့ဘဝမှာလိုအပ်တယ်လွန်ခဲ့တဲ့10နှစ်ကယူပါယုံနဲ့တင်ဆက်သွားလို့မရတော့ကျမအတင်းတော်စခဲ့တဲ့ကယူပါယုံတွေတော်တော်များများကအတင်းတော်မှာပြည့်စုံနေပြီဖြစ်တယ်အဲ့ဒီအတိုင်းပဲကျမဆက်သွားလို့မရအဲ့ဆိုကျမကဘာဖြစ်လဲဆိုမှိန်ပြီးသွားတာဖြစ်သွားလိမ့် Come on Hallelujah တဲ့ Homes 3ခုဦးဆောင်မှုတင်ယူပါယုံထားတယ်တဲ့အခု Homes 5ခုတောင်ဦးဆောင်နေရပြီမိတ်ဆွေတင်ယူပါယုံအသက်လို့ Hallelujah Hallelujah တင်ဖရားတခင်ကိုလက3000ရဖို့တင်ဆုတောင်းတယ်ဖရားကျေးဇူးတော်ကြောင့်3000ရတယ်တင်ဒီတိုင်းမိမိဆက်သွားဖို့မဟုတ်ဖရားတခင်သားနဲ့အသက်တော်ယူပါယုံလို့အဲ့ဖရားကယေရီယူပါယုံကိုကျမတို့ပေးဖို့အတွက်ဘာလုပ်ရလဲဆိုတော့စပြည့်ရဘူးအဟောင်းထဲမှာစပြည့်ရဘူးစပြည့်ရအသက်ထဲလို့မရတယ်လို့ပဲစပြည့်ရဘူးကိုလဲပြရတယ်တဲ့တဲ့အတ္တတာကိုဖယက်ကင်ကလဲပြရတယ်တဲ့နှလုံးသားကိုလဲပြရတယ်တဲ့ခန္ဓာရည်တွေကိုဖယက်ကလဲပြရတာဖြစ်တယ်ဟာလေလုယာအဲ့ကျမတို့ကိုဖယက်ကလဲပြရတယ်ကျမတို့ရဲ့ယူပါယုံတွေကိုဖယက်ကလဲပြတယ်အာမင်အဲ့လိုမျိုးလဲပြဖို့ရန်အတွက်ဘာပြရလဲဆိုတော့စပြည့်ရည်တစ်ခုဘူးတစ်ခုလုံးကိုလဲမှပဲအရေးအသက်ယူပါယုံအသက်ကထည့်လို့ရတာဖြစ်တယ်အဲ့ဘုရားကလဲဖို့ရတော့ဘာလုပ်လဲဆိုတော့ကျမတို့ရဲ့အထဲထဲမှာရှိနေယူပါယုံအဟောင်းနေယူဆန္ဒအဟောင်းနေဘုရားကကုံအောင်ထုတ်ပေးရယ်ဟာလေလုယာအာမင်ဘုရားကကျမရဲ့အထဲထဲမှာဘာပြောလဲဆိုတော့ကိုရောအရင်တုန်းကယူပါယုံနဲ့အရင်သေးသေးတယ်ကိုရောအဲ့ဒါပဲမလို့ချင်တော့ဘူးကျမအထဲထဲမှာလေအဲ့ဒီယူပါယုံနေမကောင်းတာမဟုတ်ဘူးနော်အရေးကြီးရယ်ဒါပေမဲ့အဲ့ဒါကိုပဲကျမလို့ချင်တဲ့စိတ်မရှိတော့မလို့ကျွန်တော်ကိုအဲ့ဒါပို့ပြီးတော့ကြီးရဲ့ယူပါယုံကိုပေးပါအဲ့ဒီယူပါယုံကတင့်အတွက်ဘာမှမဟုတ်တော့တဲ့အခြေအနေကိုရောက်အောင်ဘုရားကတင့်ကိုပို့ဆောင်တာဖြစ်တယ်အကျမရဲ့အသေးလေးမှာဘာဖြစ်လဲဆိုတော့ဘုရားကြောင့်လာတဲ့ကိုတော့အဲ့လောက်ပဲမဟုတ်သေးဘူးကိုတော့ကျမထဲမှာဂန္ဓာရကာလကိုဖျက်ဆီးရတယ်ဘုရားခင်ကိုကျမခေါ်တယ်ကိုတော့အဲ့လောက်ဘိတ်သိမ့်ခြင်းပဲမဟုတ်သေးဘူးကိုတော့အဲ့လောက်မျက်မှောက်တော့ပဲမဟုတ်သေးဘူးကိုတော့အဲ့လောက်ဘုန်းတော်ထင်ရှားမှုလောက်ပဲမဟုတ်သေးဘူးကိုတော့ဒီထက်မကပေးသိပ်ပါကိုရဒီတမကဘုံတော်နဲ့ထင်ရှားပါကိုရဒီတမကလူတွေများစွာကိုပို့ဆောင်ပါဒီတမကတပည့်တော်တွေများစွာဖြစ်လာစေပါဒီတမက national transformation တွေကိုဖြစ်ရတဲ့အခွင့်ကိုပေးပါနိုင်ငံနဲ့လူမျိုးတွေကိုပြောင်းလဲစေတဲ့အခွင့်ကိုပေးပါကျမရဲ့အထဲထဲမှာယူပါယုံအသက်တွေရောက်လာဖို့ယူပါယုံအဟောင်းတွေကိုဘုရားခင်ကထုတ်ပြတာဖြစ်တယ်ဒီနေ့အချို့လူတွေချို့လူတွေကပြောတယ်တင်းအတိတ်နဲ့ပဲအများနဲ့နှိုင်းရှင်နေသေးတယ်တင်းဟာအနာဂတ်ကိုမတွားနိုင်သေးဘူးဖြစ်တယ်
သင်အတိတ်တုန်းကဘာဖြစ်ခဲ့တာအတိတ်တုန်းကဘုရားကဘယ်လိုစကားပြောခဲ့တာမှန်တယ်အဲ့ဒီအတိတ်တုန်းကဘုရားသခင်ပြောခဲ့တဲ့စကားကအတိတ်ကာလအတွက်ဖြစ်တယ်လာမယ့်အနာဂတ်အတွက်ဘုရားကသင်အသက်တာထဲမှာအသက်တော်ယူပါယုံထည့်ပေးခြင်းအဲ့ဒီယူပါယုံအတွက်သင်ဟာအခုလိုမျိုးခံနာရတယ်မှာတွားနေရတာဖြစ်တယ် This is your time to receive the revelation from God. ဘုရားခင်ထံကနေပြားရိတ်တော်အသက်ကိုပြန်ပြီးရရမယ်အချိန်ရောက်နေပြီဖြစ်တယ်။ Hallelujah. အဲ့ဒီပြားရိတ်တော်အဟောင်းနဲ့ပြည့်စုံတဲ့အပေါ်မှာပဲယေရှုတော်ကြီးမွားနေဖို့မဟုတ်တော့အခုအချိန်ကသင်တူးထားပြီးငိုရမယ်ခြင်းဖြစ်တဲ့ကိုရောဒီလောက်ပဲမဟုတ်သေးဘူးကိုရော Hallelujah. ကိုရောကျွန်တော်ကဒီသမကတုတ်တီပါ။ကိုရောအရင်တုတ်တီမှုမျိုးလောက်နဲ့ကျွန်တော်မချေနဲ့တော့ဘူးကိုရောတဲ့အထဲမှာဘာခံစားရလဲဆိုလို့ရှိရင်ဖိအားတွေခံစားရတယ်။တခါတလေမှာဝမ်းနေခြင်းတွေခံစားမယ်။တခါတလေမှာဖယားကအနာမမရှိတော့ဘူးလားလို့ခံစားရတယ်။အဲ့လိုပြောလို့ဖယားတဲ့အနာမမရှိတော့တာမဟုတ်ဘူးဖြစ်တယ်။ဖယားတဲ့တဲ့ကိုယူပါယုံအသက်ထည့်ပေးခြင်းလို့ဖြစ်တယ်။ဖယားတဲ့တဲ့ကို enlarge လုပ်ပေးခြင်းလို့ဖြစ်တယ်။အာမင်။ဖယားကမိတ်ဆွေကိုအတန်တော်လာခြင်းလို့ဖယားကတော်တော်များများသောစကားပြောတဲ့အချိန်ကကနာရရဲမှာဖြစ်တယ်မိုးရှိကနာရရဲမှာကြားတယ်ယောသကနာရရဲမှာသူ့ရဲ့အကိုတွေကသူ့ကိုပြစ်လိုက်တယ်တိုးထဲမှာပြစ်ခဲ့တယ်သူ့ကိုအဲ့ဒီအချိန်ဟာဖယားကအလုံးလုံးတဲ့အချိန်ဖြစ်တယ်ယောဟန်တိုးနိုင်ဟစ်ကျော်တော့သူ၏အတမှုကယောဟန်ကတိုးထဲမှာနေတဲ့သူဖြစ်တယ်မှတ်မိလားဗတ္တိဇံဆရာယောဟန်တိုးထဲမှာဖယားကသူ့ကိုစကားပြောတာဖြစ်တယ်ယောဟန်ယေရှုချစ်တဲ့တပည့်တော်ယောဟန်ပမုကျွန်းမှာဘုရားခင်ကနေပြားရိတ်ကျမ်းတစ်ခုလုံးကိုဘုရားခင်လာပြီးသူ့ကိုဖော်ပြပမုကျွန်းဆိုတာဘာလဲလူတွေမရှိတဲ့ကျွန်းတောဖြစ်တယ်အဲ့ဒီနေရာမှာဘုရားခင်သူ့ကိုလာပြီးတော့စကားပြောတယ်မိတ်ဆွေတက်တာတွေကိုလူတွေနားမလည်နိုင်တဲ့အချိန်လူတွေနားမလည်ဘူးလို့သင်ခံစားနေရတဲ့နေရာသင်ဘဝရောက်နေတယ်ဆိုသိကြတယ်ဘုရားခင်သင်လာအတွေ့ခံတော့မှာဖြစ်တယ်အာမင်အဲ့ဒီနေရာမှာစိတ်နဲ့ကြဖို့မဟုတ်ဘူးအချို့လူတွေဘာဖြစ်တယ်လဲဆိုတော့ကျွန်မပြောပြမယ်ခုတလုံးမှာ suicide တဲ့င်းနေခဏခဏကြားရ။ကျွန်မ suicide တဲ့င်းနေကြားတော့အော်ဘာဖြစ်လို့များလဲပေါ့ကျွန်မစဉ်းစားကြည့်တဲ့အခါဘာဖြစ်လဲဆိုသူတို့တက်တာထဲမှာအထဲထဲမှာ empty ဖြစ်တယ်အထဲထဲမှာကွက်လက်ဖြစ်နေဘာကမှသူတို့ရဲ့အထဲထဲကိုပြေဝအောင်မလုပ်ပေးဘူးလို့ခံစားရ။ဖယားကိုခုံရင်လည်းဖယားကသူတို့ကိုမထူးဘူးလို့သူတို့ကခံစားရ။အဲ့ဒီတော့ကျွန်မတို့ဘာဖြစ်လဲဆိုသူတို့ကိုသူတို့အဆုံးစီရင်လိုက်ကြတာဖြစ်တယ်။ဒါပေမဲ့တကယ်တော့ဖယားကသူတို့ကိုအဲ့ဒီကာလမှာကြည်မာတဲ့ယူပါယုံကိုပေးချင်လို့ဖြစ်တယ်။ယောဟန်လိုမျိုးပဲ။ဘသူမှမရှိတဲ့နေရာ၊ဘသူကမှနေရာမယူတဲ့အနာမှမရှိတဲ့အချိန်မှာဖယားကယောဟန်စီကိုကြွလာပြီးတော့စကားပြောတာဖြစ်တယ်။ The broken အဖြစ်ဆုံးအချိန်၊ The မှအကြေကွဲဆုံးအချိန်၊ The မှဘသူမှအနာမှမရှိတဲ့အချိန်ဟာဖယားသခင်ကြည်မာစွာအလုပ်လုပ်မဲ့အချိန်ဖြစ်တယ်။အဲ့တော့သင်စိတ်တကြဖို့ရွေးချယ်မဲ့အစားဖယားကိုရှာဖို့ရွေးချယ်ရမှာဖြစ်တယ်။Hallelujah. အဲ့ကျန်စာတွေမှာခန္ဓာရတွေမှာဣသရေလလူတွေက140လေရတယ်။ဒါပေမဲ့140မှာသူတို့ဒီတိုင်းပဲတွားရတာမဟုတ်ဘူး။ဖယားကြီးရဲ့မိုးတိမ်တဲ့မီးတိုင်နောက်ကိုသူတို့ကလိုက်ရတာဖြစ်တယ်။ Hallelujah. ခန္ဓာရတွေမှာသင်ဟာဘာလို့ရမလဲသိလား။ဖယားသခင်ရဲ့ထင်ရှားတဲ့မျက်မှောက်တော်ကိုရှာရမှာဖြစ်တယ်။အာမင်အဲ့တော့ကျမတို့ကဂန္ဓာရရရောက်တဲ့အခါမှာစိတ်တကြမယ်အစာငါတို့ကသေတော့မှာပဲလို့ထင်မဲ့အစာဣတရလလူတွေလိုပဲဆလပီအသက်ရှင်ဖို့ရန်အတွက်ဒီနေ့ဖျားလမ်းပြတဲ့နောက်ကိုလိုက်ဖို့ရန်အတွက်လိုတယ်မိုးတိမ်တဲ့မီးဟာဘာကိုပုံဆောင်လဲဆိုရင်ဖျားကြီးရဲ့ manifest presence ကိုပုံဆောင်တာဖြစ်တယ်ဟုတ်တယ်ဖျားကြီးက omnipresent နေရာတိုင်းမှာရှိတဲ့ဖျားဖြစ်တယ်ဒါပေမဲ့ဖျားကြီးရဲ့မိုးတိမ်တဲ့ဖျားကြီးရဲ့မီးဟာဖျားကြီးရဲ့ omnipresent ကိုပုံဆောင်တာမဟုတ်ဘူး manifest presence ဆိုတဲ့ဖျားကိုယ်တိုင်ထင်ရှားတာဖျားကိုယ်တိုင်လမ်းပြတာအဲ့ဒီရာကိုပုံဆောင်တာဖြစ်တယ်အဲ့တော့ခန္ဓာရထဲမှာတင်သွားတဲ့အခါမှာဖယားကတင့်ကို omnipresent နဲ့ပဲလမ်းပြမှာမဟုတ်တော့ဖယားက manifest present ကတဲ့အနာမှာရှိတော့မှာဖြစ်တယ်ဣသရေလရဲ့ခန္ဓာရလဲကြော်လဲကြော်ပြီးခန္ဓာပြည်လဲရောက်တဲ့အခါမိုးတိမ်မရှိတော့ဘူးမီးလဲမရှိတော့ဘူးဖြစ်တယ်ခန္ဓာပြည်လဲကိုတင်ဝင်သွားရင်မိုးတိမ်နဲ့မီးတွေတဲ့အဲ့လောက်ထင်ရှားစွာတွေ့ရမှာမဟုတ်တဲ့အတွေ့နိုင်ဆုံးနေရဖယားကအထင်ရှားဆုံးနေရဖယားကတင့်ကိုစကားအပြောဆုံးနေရဖယားကတင့်ကိုလာပြီးတုတ်ထီးမဲ့နေရကအဲ့ဒီခန္ဓာရထဲမှာဖြစ်တယ် come on တဲ့ရဲ့ခန္ဓာရကာလကိုဒီတိုင်းမဲ့မဖြတ်တန်းလိုက်ပါနဲ့ဖယားရဲ့မျက်မှောက်တော်ကိုရှာပြီးတော့ဖြတ်တန်းရအောင်အာမင်
ဖယားကအဲ့ဒီဂန္ဓာရထဲမှာမိတ်ဆွေကိုသူနဲ့ယဉ်နီးစေချင်တာဖြစ်တယ်။မောရှေကဂန္ဓာရထဲမှာဖယားနဲ့ဘလို့အကျွဲဝင်ရမလဲဆိုတော့တင်းယူတယ်။တောင်ပေါ်ကိုတက်သွားတယ်။ဖယားနဲ့တွားပြီးစကားပြောတယ်ရက်၄၀နေတယ်။ပြန်စင်းလာတယ်သူ့လူတွေမားတယ်နောက်တစ်ခါတောင်ပေါ်ပြန်တက်သွားတယ်ရက်၄၀ထက်နေတယ်။ဖယားမျက်မှောက်တော်ထဲမှာဖယားနဲ့ဘလို့ယဉ်နီးရမလဲဆိုတာကိုသင်ယူတဲ့နေရာဖြစ်တယ်ဂန္ဓာရဆိုတာလူအချို့တွေကလေဘာဖြစ်လဲဆိုရင် ministry ထဲမှာဆက်ကတ်ကြအရင်ကောင်းဖယားကကျွန်တော်သုံးပါကျွန်တော်ကိုလူတန်းနဲ့ချီအောင်တရားဟောနိုင်ဖို့သုံးပါကောင်းတဲ့ဆက်ကတ်ခြင်းဖြစ်ပါတယ်ဖယားကကျွန်တော်တပည့်တော်တွေများစွာမွေးထုံနိုင်စေပါကောင်းတဲ့ဆုတောင်းဖြစ်ပါတယ်ဒါပေမဲ့ခက်တာသူတို့ဖယားနဲ့ယဉ်နီးခြင်းနဲ့စိတ်မရှိဖယားကလည်းတင်းနေကြမှာပေါ့အလုတ်လုတ်ဖို့ခေါ်ထားတာမဟုတ်သူနဲ့အကျွမ်းဝင်မှုခေါ်ထားတာဖြစ်တယ်သူနဲ့ယဉ်နေကျွမ်းဝင်မှုခေါ်ထားတာဖြစ်တယ်တင်းကဖယားကတော့လုတ်ပဲလုတ်ပေးခြင်းပြီးတော့ဖယားနဲ့အကျွမ်းဝင်ခြင်းမှုဆိုတာဘာနဲ့တူလဲသိလားဆိုပါတော့မိမတယောက်ကပြောတယ်သူယောက်ျားကျမကိုကလေးပဲပေးပါရမရှင်နဲ့တော့မပေါင်းခြင်းမှုအဲ့ဒီယောက်ျားကြည်လည်းမကြည်ခြင်းမှုစကားလည်းမပြောခြင်းမှုတွေ့လည်းမတွေ့ခြင်းဒါပေမဲ့ကလေးတော့လိုခြင်းတယ်ရမလားမရနိုင်ဘူးကျမတို့ကဖယားသခင်နဲ့တော့စကားမပြောချင်ဘူးဒါပေမဲ့တပည့်တော်တော့မွေးထုတ်ချင်တယ်ဖယားသခင်နဲ့ယဉ်နေမှုတော့မလို့ချင်ဘူးဒါပေမဲ့အဲဝင်ကလေးတော့ဟောချင်တယ်ဟာလူတွေမြောက်များစွာရဲ့ဝိညာဉ်ကိုအပိုင်သိမ့်ချင်တယ်အာအရင်မိုက်တယ်သူတို့ရဲ့ဆူတောင်းချက်တွေကတော့အလန်းစားပဲကြားဘူးတယ်မဟုတ်လားကိုယ်တိုင်လည်းတောင်းတယ်မဟုတ်လားတောင်းတယ်ကျမတို့ဒါဝူရိုးရိုးသားသားပြောတာကျမကိုယ်တိုင်လည်းတောင်းတယ်ဒါပေမဲ့တရမှာဖယားကပြောလာတယ်လူတွေကရင်ချင်းရတယ်လူတွေတပည့်တော်ဖြစ်လာတယ်ကောင်းပါတယ်ဒါပေမဲ့နင်းနဲ့ငါနဲ့ဘာတော်လဲယဉ်နေမှုလည်းမရှိဘူးဖယားနဲ့ကျမတို့နဲ့စကားပြောမယ့်မိတ်ဆွေလည်းမဟုတ်ဘူးတဖခင်လည်းမဟုတ်ဘူးဖယားကလည်းကျမတို့ရဲ့ယဉ်နေဆုံးမိတ်ဆွေမဟုတ်နေအသိပဲမရှိဘူးဖြစ်တယ်ကျမတို့ရဲ့ ministry လုံးဆောင်ခြင်းဟာဖယားကသူ့ရဲ့ manifest presence ကိုကြည့်ပြီးတော့သူ့နဲ့မိတ်တဟာယဖွဲ့ပြီးတော့သွားလာစေချင်တာဖြစ်တယ်အဲ့တော့ဘုရားကကျမတို့ကိုဂန္ဓာရလို့အရက်မျိုးကိုပို့တာအဲ့ဒီကာလထဲမှာဘုရားနဲ့အကျွမ်းဝင်မှုဖြစ်တယ်ဘုရားနဲ့ deep level of intimacy တာဝိနဲ့နဲ့တဲ့ယဉ်နီကျွမ်းဝင်မှုမျိုးနဲ့ဘုရားခင်တဲ့ချင်းကပ်ဖို့ရန်တော့ဖြစ်တယ်ဘုရားကိုချင်းကပ်လေလေဘုရားခင်ကိုတာဝိသိလေလေဖြစ်တယ်အဲ့ဒီခါမှာဘုရားခင်ရဲ့လုပ်ငန်းတွေဘုရားခင်အမှုတော်တွေဟာမိတ်ဆွေတေချာပေါ့အောင်မြင်တော့မှာဖြစ်တယ်အာမင် hallelujah ဒီနေ့ကျမတို့ဟာအလုတ်သမားပဲဖြစ်လို့မရဘုရားတခင်နဲ့အကျွမ်းဝင်တဲ့သူတွေဖြစ်ဖို့ရန်အတွက်အယံမဲ့အရေးကြီးရဖြစ်တယ်။အဲ့လိုမျိုးအကျွမ်းဝင်ခြင်းကိုဘေးနေရာမှာတွေ့ရတယ်။ဂန္ဓာရထဲမှာတွေ့ရတာဖြစ်တယ်။မောရှေကဘုရားတခင်နဲ့ဂန္ဓာရထဲမှာ intimacy ယူခဲ့တယ်။ဒီနေ့ကျမတို့လည်းဘုရားတခင်နဲ့ဂန္ဓာရလို့ကာလထဲမှာသူ့ကိုရှာရမှာဖြစ်တယ်။ဂန္ဓာရထဲမှာဘုရားတခင်ဒီလိုပြောတယ်ဣသရေလလူတွေကိုကျမ်းစာထဲမှာနော်တရားဟောရခြင်းအခန်းကြီး၈မှာပဲ။အငယ်၃နဲ့၄မှာဖယားကင်ကားတဲ့သူတို့ကိုတဲ့အငတ်အမုတ်မခံစေဘဲနေတဲ့ဘာနဲ့ကြွေးလေးဆိုရင်မာနမုတ်ကိုကြွေးတယ်တဲ့ပြီးတော့တဲ့အနှစ်40ပတ်လုံးသူတို့ဝတ်တဲ့အဝတ်ကိုမဟောင်မနှွမ်းစေဘူးသူတို့ရဲ့ခြေလည်းမပိုးမရောင်ရောင်သူတို့ရဲ့ဖနက်ကလည်းအသက်တိုင်းပဲဝါဒါကြီးမားတဲ့နမိတ်လက္ခဏာဖြစ်တယ်အဲ့ဆိုမြင်လားမမြင်လားတော့ကျွန်မမသိအင်ဂျီကမဟောင်ဘူးဆိုတာကြီးမားတဲ့နမိတ်လက္ခဏာပဲဖြစ်တယ်ဘယ်နှယောက်ဝတ်ချင်လဲအဲ့လိုအင်ဂျီဝါဘတော်မရှော်လဲမဟာမှုဟလာဝထိုင်းလဲဖုံမတင်မှုအဖြူရောင်ကနေအညိုရောင်မဖြစ်သွားဘူးခန္ဓာရထဲမှာကွယ်လေတလောက်တိုက်တာအင်ဂျီတွေကညစ်ပတ်မှာပေါ့ဒါပေမဲ့လုံးဝမဟောင်းမှုတဲ့ပြပိုထူးစမ်းတာဘာလဲဆိုသူတို့ရဲ့ဖနက်ကကဲကျမတို့၃နှစ်အရွယ်မှာအဲ့ဖနက်စည်းရယ်ဆိုရင်15နှစ်ဆိုအဲ့ဖနက်တော်ဦးမလားမတော်ဘူးနော်ဖမေလေအစ်ဒရီလာလူတွေကလေဖနက်လည်းမပြတ်ရဘူးလေတနည်းအားဖြင့်ပြောအဲ့ဖနက်ပဲ၃နှစ်တော့ကလည်းအဲ့ဒီဖနက်15နှစ်လည်းအဲ့ဒီဖနက်ပဲလုံးဝဖနက်မပြတ်ဘူးဖနက်ကသူ့ကသူကြီးလာတာ supernatural ဖြစ်တယ်ဘုရားမသာဟာတာပြောမတကယ်ပြောတာဖယားကလုံနိုင်တယ်အာမင်မိတ်ဆွေတိလာမိတ်ဆွေရဲ့ဖနက်လူချို့ရပြောတယ်ဆရာမကကျွန်တော်တို့ကကြားကြီးရောခြေရာကြီးရဲ့တဲ့အဲ့စကားကိုကြားဘူးလားကြားကြည့်ချေရကြည့်ဆိုအသေးပဲပါလေသိလားကောလူကြီးပြစ်လာတဲ့ခါသုံးစရာတွေကပုံများလာကုံစရာတွေကပုံများလာအဲ့တော့ကြားကြည့်ရောချေရကြည့်တယ်လို့ပြောတာဒီနေ့ကျွန်မပြောမယ်တင့်ချေရကြည့်လိုက်လဲတဖက်နောက်လဲဖရားလိုက်ကြည့်ပေးမှဖြစ်တယ်ဖရားကတော့ထောက်ပံ့ပေးမှဖြစ်တယ်အာမင်
အရင်တော့ငါကျမအမှုတော်မဆောင်ခင်ကျမကျမ100,000လဲလောက်တယ်အမှုတော်ဆောင်တဲ့ခါ10,000လဲမလောက်တော့ဘူးဖြစ်တယ်ဟာလေလုယာအမေ10,000လဲဖရားခင်ထောက်ပံ့ပေးတာဖြစ်တယ်အာမင်ည40လောက်လောက်အဲ့ဒါပဲဝတ်ခိုင်းအဲ့ဒါပဲစီးခိုင်းတယ်အဲ့ဒါပဲစားခိုင်းတယ်ည40လောက်လောက်မာနမဟုတ်စားရတယ်ပထမနေ့ကတော့ချိုတယ်တဲ့ပြားရည်လိုပဲတဲ့ကျန်းစာထဲမှာရေးထားတယ်ပြားရည်အရသာရှိတယ်တဲ့ဒါပေမဲ့ကျမပြောမယ်တဲ့နေ့တိုင်းပြားရည်တောက်ခိုင်းမယ်ဆိုဘယ်နေ့တောက်ချင်လဲကျန်တာဘာမှမကြွေးဘူးပြားရည်ပဲကြွေးမယ်နေ့တိုင်းဘသူမှမစားချင်ဒီလိုလားလူတွေဒါပဲစားရတယ်ဖိတ်ဆွေအချို့အရာတွေသင်ဤနေအောင်လုပ်ရတယ်တော်ပြီအရင်တော့ကတော့အရန်လုပ်ချင်လုံးလို့ဒါပေမဲ့ဘာဖြစ်လဲခုတော့မလို့ပြစင်းနေတော့ဒါပဲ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 ဟုတ်လားနေ့တိုင်းမှာဆက်ရုပ်လို့ပဲအဲကိုကိုခံစားတယ်ဒါပေမဲ့ဘုရားခင်အဲ့တင်ခံနာရတယ်ပို့လိုက်တာဖြစ်တယ်အဲ့ဒီလိုတင်ပါလို့ရတယ်ဒါပဲလို့ရအရင်တော့ကတော့ဝမ်းမြောက်ဝမ်းသာစွာနဲ့လို့ရတယ်အမေအခုအချိန်မှာကတော့ဖယားခင်တင့်ကိုပို့လိုက်တာဖြစ်တယ်အဲ့ဒီအတိုင်းလို့ရဒါပေမဲ့အဲ့မှာဖယားခင်တင်ပေးတဲ့အရာရှိတယ်ဣသရီလာတို့ဖယားတင်ပေးတယ်အဲ့ဒါကဘာလဲဆိုတော့ဣသရီလာလူတွေရဲ့လိုချင်တဲ့အရာနဲ့လိုအပ်တဲ့အရာဖယားခင်ကဘာကိုပေးချင်လဲဆိုတာတင်ပေးတယ်ဒီနေ့ကျွန်တော်တို့လူတိုင်းမှာလိုချင်တဲ့အရာရှိတယ်အမေလေးတင်တိလားကျမတို့လိုချင်တဲ့အရာတိုင်းကကျမတို့လိုအပ်တဲ့အရာမဟုတ်ဘူးဖြစ်တယ်ကျမတို့လိုချင်တဲ့အရာတော်တော်များများကအခုချိန်မှာတင်မလိုသေးတာတွေအများကြီးရှိတယ်ဖခင်ကအဲ့ဒီအတွက်ကြောင့်မလို့ဘာလိုလဲဆိုတာဖခင်ကအရင်ဆုံးပေးချင်တဲ့ဖခင်ဖြစ်တယ်အဲ့ဒီလလူတွေတင်ပေးတယ်ည40မှာမင်းတို့လိုတာစားဖို့မဟုတ်အဲ့ကြောင့်ပြောလဲမင်းတို့ကမုတ်အားဖြင့်အသက်မွေးရမှာမဟုတ်ဖခင်မိန်တော်မူသည်များအားဖြင့်အသက်မွေးရမှာအဲ့ဒါမင်းတို့စားတာဒီမုတ်ပဲစားရမယ်မင်းတို့အသက်ရှင်တာဒီမုတ်ကြောင့်မဟုတ်ဘုရားစကားကြောင့်အသက်ရှင်တာဖြစ်တယ်ဟာလေလုယာဒီနေ့ကျမတို့လုတ်တဲ့အလုတ်တွေကြောင့်သင်ဟာဘုရားလူဖြစ်နေတာမဟုတ်ဘူးဖြစ်တယ်ဒီနေ့သင်ဤနေအောင်ဒါပဲစားပြီမယ်သင်ဟာဘုရားရဲ့ရှေ့မှာမတက်ရတာသင်လုတ်နေတဲ့အလုတ်ကြောင့်မဟုတ်ဘူးကျမဆာရာအေးဖြစ်နေတာဒီကျမတရားဟောကောင်းလို့မဟုတ်ဘူးဖြစ်တယ်ကျမဘုရားထေသားသမီးဖြစ်တဲ့အတွက်ကြောင့်ဖြစ်တယ်ဒီနေ့သင်ဟာဒီနေ့သင်ဖြစ်နေတာကသင်လုတ်တဲ့အမှုတော်လုပ်ငန်းတွေကြောင့်မဟုတ်ဘူးဖြစ်တယ်ဒီနေ့ဘုရားသခင်ကြောင့်ဖြစ်တယ်ဘုရားကသင်ကိုရွေးကောက်ထားလို့ဘုရားကသင်ကို special လို့မြင်လို့ဘုရားကသင်ကိုအောင်မြင်တော်ဒုလို့မြင်လို့ဘုရားကတင်ပြတယ်ဆိုတာကိုတင့်ကိုသဘောပေါက်စေချင်တယ်အာမင်အဲ့ဣသရေလလူတွေတင်ပေးနှစ်40ဖရားတကယ်ဒါပဲလုခိုင်းတယ်ဒါပဲစားခိုင်းတယ်ဒါပဲဝတ်ရတယ်ဒီဖက်နဲ့ပဲစီးရတယ်အမေအဲ့ဒါမင်းတို့လိုအပ်တဲ့အရာဖြစ်တယ်လိုချင်တဲ့အရာမဟုတ်အချို့လူတွေကဒီလိုပြောတယ်ဆရာမဒါဆိုဘုရားကကျွန်တော်တို့လိုချင်တာမပေးတော့ဘူးလားမဟုတ်ပါဘူးဘုရားကပေးပါတယ်ဒါပေမဲ့သင်လိုချင်တာကိုဘုရားကပေးအချိန်မှာပေးမလဲသိလားတဲ့ဟာလေလိုအပ်တာဘာလဲဆိုတော့ပိုင်းချနိုင်တဲ့ဉာဏ်ရှိတဲ့အချိန်မှာဘုရားခင်တင့်ကိုပေးမှာဖြစ်တယ်။အချို့လူတွေကလိုချင်တာနဲ့လိုအပ်တာမကွဲပြားဘူးဖြစ်တယ်။လိုချင်တာကအခုချိန်မှာမင်းသမီးကိုလိုချင်တယ်။လက်ထပ်ချင်တယ်။ဒါပေမဲ့လိုအပ်တာအခုလောလောဆယ်အိမ်အောင်တစ်ခုကိုဘလို့ဥဆောင်ရမလဲဆိုတဲ့ဉာဏ်ပညာလိုအပ်နေတာဖြစ်တယ်။အာမင်။တင်ဟာလိုအပ်တာဘာလဲဆိုတော့သိပြီဆိုရင်လိုချင်တဲ့အရာတွေလည်းဘုရားခင်တင့်ကိုပေးလာမှာဖြစ်တယ်။တင်ကလိုချင်တာဒေါ်လာတသန်းဖြစ်တယ်ဒါပေမဲ့အခုလိုလိုဆယ်တင်လိုအပ်တာကဘာလဲဆိုလို့ရှိရင်အဲ့ဒီဒေါ်လာတသန်းကိုဘလို့မျိုးကောင်းမွန်ဆုံးဘဏ္ဍာထိန်လုပ်ရမလဲဆိုတာသိဖို့ရန်အတွက်လိုအပ်တာဖြစ်တယ်တင်လိုအပ်တာကိုတင်သဘောပေါက်လာပြီဆိုရင်တင်လိုချင်တာတွေမတောင်းမဲနဲ့ဘုရားသခင်ပေးလာမယ်အဲ့မှာစံစာတွေမှာဒီလိုပြောတယ်တင်တို့တောင်းမန်ကြံစီသည်။မြတ်အလွန်ထူးခြားစွာပြုတော်မူသောဘုရားသခင်ဖယားကအံ့ဩစရာကောင်းတဲ့ဖယားခင်ဖြစ်တယ်။ကျမတို့တောင်းတာထက်တောင်ပူကောင်းအောင်အမြဲတမ်းပေးတဲ့ဖယားခင်ဖြစ်တယ်။အဲ့ဒီအတွက်ကြောင့်မလို့မစိုးရိမ်ပါနဲ့ဖယားခင်တင်လို့ချင်တာတွေကိုမပေးမှမစိုးရိမ်နဲ့ပေးမှဒါပေမဲ့တင်လို့အပ်တာဘာလဲဆိုတာအရင်ဆုံးသဘောပေါက်အောင်တင်ကိုကန်နာရတယ်မှာဖယားကပို့လိုက်တယ်။ကျမကောင်းကောင်းတင်ရတယ်။ကျမထင်ထားတာကျမကိုဖယားကနိုးထောင်မှုခေါင်းဆောင်ဖြစ်ခေါ်မယ်လို့ထင်တာဒါပေမဲ့ကျမပထမအဦးဆုံးဘေးကိုသွားရလဲဆိုလို့ရှိရင်ဆလာယန်းဆိုတဲ့နေပြည်မှာကလေးတွေကိုစားသွားတင်ရတယ်။အဲ့ဒီနေရာမှာဖခင်ကကျမကိုလိုအပ်တာတင်ပေးတယ်ဆာရာအီလူတွေကိုချစ်ရမယ်စင်ရဲချမ်းသာမခွဲခြားဘဲနဲ့လူတွေကိုချစ်ရမယ်တင်ပေးတယ်ကျမကနိုးထမှုတော့ဥဆောင်တယ်ဒါပေမဲ့ကျမစိတ်သက်ကမကောင်းရင်ဘလို့လို့ဖခင်ကျမကိုတုံးလို့ရမလဲအာမင်ကျမလိုအပ်တဲ့နှိမ်ချခြင်းတွေအရင်ဖခင်တင်ပေးတယ်ကျမလိုအပ်တဲ့ဒီနေ့ချစ်ခြင်းမေတ္တာတွေစိတ်ရှိခြင်းတွေတီးခံခြင်းတွေဖခင်အရင်ဆုံးတင်ပေးတာဖြစ်တယ်ဒီနေ့တင်ပါလို့အဲ့လေခန္ဓာရမှာဖခင်တင့်ကိုတင်ပါဖြစ်တယ်အလိုအဆုံးကဘာလဲဆိုတာကိုသိအောင်ဖခင်ကနေဆွေကိုတင်ပေးမယ်အဲ့
အဲ့မို့ပြောပြပါရစေသိရင်ခန္ဓာရကာလဟာတန်ဖို့ရရှိရဖြစ်တယ်ခက်ခဲခြင်းတွေကြုံရတဲ့ကာလဖြစ်တယ်အထီးကျန်ခြင်းတွေကြုံရတဲ့ကာလဖြစ်တယ်ဘုရားသခင်ကိုရှာမတွေ့ဘူးလို့သင်ခံစားရတဲ့ကာလဖြစ်တယ်ဒါပေမဲ့အဲ့ဒီကာလဟာမိတ်ဆွေကိုတိုးတက်စေမယ့်ကာလဖြစ်တယ်ရွှေကဲ့သို့ဘုရားကမှတ်ကြောက်တင်မယ့်ကာလဖြစ်တယ်ဒီနေ့မိတ်ဆွေအတ္တတာကိုဘုရားသခင်ကလိုအပ်တဲ့အရာဘာလဲလိုနေတဲ့အရာဘာလဲဆိုတာမြင်စေမဲ့ကာလဖြစ်တယ်မိတ်ဆွေအတ္တတာဘုရားသခင်ပုံသွင်းမဲ့ကာလဖြစ်တယ်ဒီနေ့စပြီးတော့ကျွန်တော်အဲ့ဒီကာလထဲမှာအဲ့ဒီကာလထဲမှာဘုရားကိုရှာရအောင်ဒီနေ့ခန္ဓာရအောင်ကြုံရရင်လူတွေတော်တော်များစိတ်သက်ကြပြီးတော့ဘုရားရဲ့အဝေးကိုရောက်သွားတတ်တယ်ဘုရားသခင်ကျွန်တော်တို့အဲ့လိုဖြစ်စေချင်တာမဟုတ်ကိုကိုကိုအရှုံးသမားလို့သတ်မှတ်လိုက်တယ်။တမွေနဲ့ချို့လို့လေကိုကိုကိုအပြစ်တင်ခြင်းနေနဲ့ပဲဖြတ်တန်းနေတယ်။ငါဘာအမားလုပ်ထားလဲ။ကိုရဲ့အပြစ်ဝင်ချတောင်းမဲ့နဲ့စာရွက်ကိုနေ့တိုင်းရေးတယ်။ A4 paper တဥ္စာလောက်ရှိနေပြီ။ဒါပေမဲ့ဘယ်တော့မှအပြစ်မပြေတယ်လို့ပဲထဲထဲမှာ။ဒီနေ့ဘုရားတခင်မိတ်ဆွေအဲ့လိုဖြစ်စေချင်တာမဟုတ်သူ့ရှာစေချင်တာဖြစ်တယ်။သူ့ထံနေယူပါယုံအတစ်တွေကိုနားထောင်စေချင်တာဖြစ်တယ်။ဒီနေ့တင့်ကိုပို့ပြီးတော့အားကြီးတဲ့လူတယောက်ဖြစ်လာစေချင်တာဖြစ်တယ်။တဲ့ကိုသူနဲ့သူ့အပေါ်မှာယုံကြည်ခြင်းနဲ့မမြင်ရပေမဲ့ယုံကြည်ခြင်းနဲ့စက်ပြီးမတည့်ရတဲ့တတိရှိတဲ့သူရဲခြင်းတဲ့သူဖျားကိုကိုးစားတဲ့သူခိုင်မာတဲ့သူဘုရားကမိတ်ဆွေကိုဖြစ်စေချင်တာဖြစ်တယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မိတ်ဆွေကမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင်DUMC အသင်းတော်ရဲ့ဝိပုကိုကိုခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါရယ်အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုကိုခြင်းအစီအစဉ်ရှိပါတယ်အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်